ထိမ့်မရတဲ့ဝေဒနာအပြင်မှာမိုးသည်စိမ့်စိမ့်ရွာသောနေရာမှာပုံမှုသဲထန်လာသည်လျှက်စီးများတဖြက်ဖြက်လက်လာသလိုမိုးချင်းသံများလည်းပူ၍ကျယ်လာ၏အေးစိမ့်သောမိုးလေများကသူနှင့်ကျွန်တော်ခန္ဓာကိုယ်ကိုဝေ့ဝိုက်ပြီးတိုက်ခတ်နေကြသည်သူ၏စံသားများတစ်လျှောက်မိုးရေများစီးကျနေရာရေတကုံငယ်လေးများကိုကြည့်နေရသလိုပင်အလွန်ကြည့်ရကောင်းလာသည်သူနှင့်မျက်နှာချင်းဆိုင်ရက်နေရာမှလှည့်ထွက်လိုက်ပြီးကျွန်တော်မျက်နှာပေါ်စီးကျနေသောမိုးရေများနှင့်သပင်များကိုနောက်ပြန်လှန်တင်လိုက်သည်ရှင်ထွန်းသွားပါနဲ့သူ့အတန်ကြောင့်ကြောခိုင်းထားသောကျွန်တော်ခန္ဓာကိုယ်ကကြောက်ရွံ့မှရက်တန့်သွားရသည်ဒဲလိုနဲ့ရောဒီလိုနဲ့ပဲလမ်းခွဲကြမှာလားမိုးတန့်လေတန့်များကြားသူကအတန်ကိုမြင့်ပြောနေခြင်းဖြစ်သည်ကျွန်တော်တကူလုံးကြက်သီးများပူထလာသည်ဝေဒနာကအခုမှပူမူပြင်းထန်လာသည်လက်ဖွားများကိုကြစ်ကြစ်ပအောင်ဆုပ်ကင်လိုက်ရင်နောက်လက်မကြည့်ပဲသူ့ကိုပြောလိုက်သည်ကိုမသွားလို့မရတော့ဘူးကိုဘလို့မှထောင်းခံထားလို့မရတော့ဘူးရှေ့သို့ခြေတစ်ဖက်လမ်းဝင်ရှိသည်သူကကျွန်တော်ခါကိုပြေးဖက်ပြီးဆွဲထားကြည့်ပြီမသွားလို့မရဘူးလားဆဲတောင်းမှမှာလေဖဲမသွားပါလေဆဲတကယ်တောင်းမှမှာလေတတုတ္တပြောနေတော့သူ့စကားများကြောင့်ကျွန်တော်အံ့ဩတကြီးဖြစ်သွားရသည်သဲပြောတာကြီးကိုမသိဘူးဒီချိန်မှာတော့မသွားလို့မဖြစ်တော့ဘူးကို့ကိုနားလဲပေးပါတဲ့ဟေးတဲနားလဲမပေးနိုင်ဘူးတဲကိုမထားရပါနဲ့တဲတော့မှမှာလေတဲတော့မှမှာလေသူ့အတန်ကငိုတန်အချို့ရောရှက်လျက်ခံစားချက်များပိုပြင်းထန်လာသည်ကိုကျွန်တော်ခံစားမိသည်တဲအခုဘာဖြစ်နေတာလဲကိုပြောနေတာအခုနှစ်ယောက်လုံးထီးလဲမပါမိုးမိနေပြီလေဒီလောက်မိုးဝေးနေတာတဲရောဒိမပေါ့ချင်ဘူးလားကိုသေးရမ်းပေါ့ချင်လို့အိမ်သာသွားမယ်ပြောနေတာကိုတဲကဘာဒီမားလို့ဘာဒီတောင်းမှန်နေတာလဲ။ तू ကခါကိုဖတ်ထားရမှာကျွန်တော်ရှေ့ရင်ဝင်တို့ခုံဝင်လာပြီးမျက်နှာချင်းဆိုင်ပွေးဖက်ထားပြန်သည်။မသိဘူး။ရှင်ဒီနေ့ဘယ်မှမသွားဘူး။ပေါ့ချင်ရင်မိုးရတဲ့ဒီတိုင်းကပေါက်ချလိုက်။ဘယ်သူမှမသိဘူး။ဟမ်။ထိုနေ့ကမိုးသည်အေးစိတ်နေအောင်ရွာကြီးရေလဲအတော်ပါကြီးထို့တူကျွန်တော်ခြေထောက်များမှာစီးကျတော့ဝါချင်းချင်းအယောင်နဲ့စီးသည်လဲမိုးနဲ့အတူရောရီလမ်းပေါ်တင်လေတည်းမိုးရဲရေတဲ့တွေးမိတဲ့အတွေ့အကြုံကိုခြာရေးပြီးဖကြားတင်ဆက်ပေးခြင်းဖြစ်ပါတယ်ကျွန်တော်ပေါ့လောက်ဖြစ်ပါတယ်ခင်ဗျာဂျီမောပျော်ရွှင်ခြင်းနဲ့ဘဝမောတွေပြည့်ပြောင်းကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာသိချင်နားထောင်ခြင်းညတဲ့သူများကျွန်တော်အကောင့်ကို follow လုပ်ပြီးစောင့်မျှော်အားပေးနိုင်ပါတယ်အခြားသော social media များဖြစ်တဲ့ Facebook နဲ့ YouTube မှာလည်းဇလန်းစံညုံဇက်ွက်များလို့ရိုက်ရှာပြီး like and follow လုပ်ပြီးစောင့်မျှော်အားပေးနိုင်ပါတယ်အားပေးမှုစုစုအတွက်တဝူးချင်းစီကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ